အချိုရည်တွေကလေကျမရဲ့လိုက်စားလို့ရှိရင်ရှောင်ရမယ့်အထင်မှာပါတယ်နော်ဒါပေမဲ့ကိုရီးယားတော့ completely တော့ဘယ်လိုရှောင်နိုင်မလဲအဲ့တော့အပြင်မှာဝယ်တောက်မဲ့ပေါ့အစားပေါ့နော်အပြင်မှာဆိုလို့ရှိရင်တကြားတွေပါတွေကအစပြီးလို့ရှိရင်တကယ်အသီးသုံးမလားမသုံးမလားလည်းမသိဘူးပေါ့နော်ဒါကြောင့်မလို့အိမ်မှာပဲကိုတိုင်းတကြားအချိန်စားလေးနဲ့အသီးလေးလက်ဆက်ဖြောတောက်တာကပို့ပြီးတော့ကျမရဲ့ညီညွတ်တယ်ပေါ့နော်ဒါကြောင့်မလို့ဒီနေ့တော့ passion fruit လေးဖြောတောက်ဖြစ်တယ် passion fruit ကတော့ဖြောရတာအရန်လွယ်ပါတယ်အခုလိုမျိုးအသီးလေးတွေခွဲပြီးလို့ရှိရင်အမားတို့သူ့ရဲ့အစီနဲ့အနှစ်နဲ့ကိုအမားတို့ချစ်ချမယ်ပေါ့နော်စကားလေးနဲ့ချစ်မယ်ဒီမှာ blender မရှိလို့ပေါ့နော် blender ရှိရင်တော့ blender လေးနဲ့သုံးလို့ရတယ်လို့ရှိရင်တော့အမားတို့ juice စပြီးတော့ဖြောလို့ရပြီပေါ့နော်ရေခဲထဲရေထဲပြီးရင် passion fruit အနှစ်ကလေးထဲပြီးရင်အမားတို့တကြားအေးဖြောတာဒီထဲပေါ့နော်ဒါကတော့အမား microwave နဲ့အေးဖြောတာရဲ့တကြားအေးလေးပေါ့နော်ပြီးရင်တေချာနှက်အောင်ရတာမွေပြီးလို့ရှိရင်မြည်ကြီးတကယ်လို့ရတာတော့ပဲဆိုလို့ရှိရင်တော့အမတို့နောက်ဆုံးမှာဒီ passion fruits ပေါ့နော်အစီလေးတွေထည့်ပြီးတော့လှပပါအောင်ပေါ့နော်တောက်လို့ရပါပြီဒါဆိုလို့ရှိရင်အမတို့ပူတဲ့ချိန်မှာဆိုလို့ရှိရင်လေအရင်လဲမှုေးပြီးတော့လမ်းနေပေါ့နော်တောက်လို့တဲ့ကောင်းတဲ့ passion fruits juice လေးရပြီပေါ့နော်